Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီ channel မှာ video မတင်ပြတာနည်းနည်းလေးကြာသွားပြီပေါ့နော်ဘာလို့မတင်ပြတာလဲဆိုတော့လဲကျွန်တော်အရင် video မှာတော့ကျွန်တော်ပြောခဲ့ပြီးပြီအခုကျွန်တော် channel အသစ်လေးတစ်ခုထပ်ဖွင့်လာတယ်ဒီ channel လေးပါ channel အသစ်ရဲ့ link ကိုလည်းဒီ video ရဲ့ description ထဲမှာကျွန်တော်ထည့်ထားပေးမယ်အဲ့ဒီ channel မှာကျွန်တော် photo editing video editing နဲ့ပတ်သက်တဲ့အကြောင်းအရာတွေကို share လုပ်ပေးနေပါတယ် tutorial video အသစ်တွေအများကြီးလည်းအဲ့ဒီ channel မှာတင်ထားပါတယ် like and subscribe လုပ်ပြီးတော့ကျွန်တော်ကိုအားပေးကူညီလို့ရပါတယ်အခုဒီ video ကဘာကြောင့်ပြောမှလဲဆိုတော့အခုပဲ YouTube channel ဖွင့်အခုပဲ video တင်အခုပဲပတ်စံထုတ်ခြင်းတဲ့ video အတွက်ဖြစ်ပါတယ်ကျွန်တော်ကို comment မှာအများနဲ့မေးနေကြမေးခွန်းတွေရှိတယ်အဲ့မေးခွန်းတွေကတစ်ခုက YouTube ကနေပတ်စံဘယ်လိုထုတ်ရမလဲဆိုတဲ့မေးခွန်းပါပဲဟိုးနောက်ဆုံးတစ်စိတ်ထိကိုတန်းပေးတာခြားထဲမှာသူတို့ကဘာမှမစဉ်းစားကြဘူးဘာမှမသိချင်ဘူး YouTube ကနေပတ်စံဘယ်လိုထုတ်မလဲဒါပဲအဲ့လိုမေးခွန်းကအများဆုံးပဲဒါကတော့အပြစ်အနေနဲ့လည်းမဟုတ်ပါဘူးလူတိုင်းကတော့ YouTube မှာ video လာတင်တယ်ဆိုတော့ပတ်စံလို့ကျွန်တော်တင်ကြတာကြီးပဲလေဟုတ်ရင်လည်းကိုယ့်အချိန်နေပေးရတယ်အဲ့အတွက်ကဘာမှပြန်မရဘူးဆိုရင်တော့လည်းအဓိပ္ပာယ်မရှိဘူးလေအခုကျွန်တော်ဆိုတဲ့ video ရိုက်ရတယ်ပြီး edit လုပ်ရတယ်ကျွန်တော်လည်းတပြားမှမရဘူးဆိုရင်ကျွန်တော်ဒါလည်းလုံးမှာမဟုတ်ဘူးလေဗျအဲ့လိုလူတွေအတွက်ဒီ video မှာနားလေအောင် YouTube ကနေပတ်စံဘယ်လိုပေးရလဲ YouTube ကနေပတ်စံရအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်ဒီမှာ video ရှိချင်းနဲ့အလွယ်ဆုံးနည်းနဲ့ကျွန်တော်ပြပြပေးမယ်ပေါ့ဗျာအရင်ဆုံး YouTube ကိုကျွန်တော်တို့အလုပ်ရှောက်မဲ့ company လို့သဘောထားလိုက် company တစ်ခုမှကျွန်တော်တို့အလုပ်သွားရှောက်မယ်ဆိုရင်အဲ့ company ရဲ့လိုအပ်ချက်တွေရှိတယ်ပေါ့ဗျာဥပမာအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့အပြင်မှာဆိုရင်တော့ဒီ company မှာလှုပ်ရှောက်မယ်ဆိုရင် company ကပြောတာရှိမယ်အထက်တန်းအောင်မြင်ရမယ်တို့ဒီတက္ကသိုလ်တစ်ခုကဖွေးရထားရမယ်တို့ဗျာပြီးတော့အဲ့လိုလေးပါသူ့ရဲ့ channel လေးတော့သူကရှိတယ် YouTube ကကြတော့အဲ့ရမလို့အသက်အရွယ်တွေမလို့ပညာရေးချင်းဘာမှမလို့ဒါပေမဲ့သူ့မှာလိုအပ်တာကတော့ subscriber 1000နဲ့ watch hour 4000ဆိုပြီးသူကလိုအပ်တယ် subscriber 1000နဲ့ watch hour 4000ပြည့်မပြည့်ဘယ်လိုမျိုးကြည့်ရမလဲဆိုရင်အခုကျွန်တော်ဒီမှာပြထားတယ်အဲ့ဒီအတန်းလေးပြည့်ပြီဆိုရင်ကျွန်တော် short လို့ရပြီကျွန်တော်တို့ channel ဖွင့်ပြီး video တင်ပြီးတယ်အဲ့ဒီအတန်းတော့ပြည့်မှာမဟုတ်ဘူး subscriber 1000ဆိုတော့အခုကျွန်တော်တို့ဒီအောက်မှာပေါ်နေတဲ့ subscribe button လေးကိုနှိပ်တဲ့လူအယောက်1000တောင်းတာFacebook မှာဆိုရင်တော့ follower ပါဗျာသူကအဲ့လိုမျိုး subscriber 1000လိုတယ်ပြီးတော့ကိုယ့်ရဲ့ video တွေကိုကြည့်ရှုတဲ့နာရီ4000နာရီ4000ဆိုတာကျွန်တော်တို့ပြောပြမယ်ဆိုရင်ဥပမာကျွန်တော်ဒီ video ကိုလူတစ်ယောက်က10မိနစ်ကြည့်သွားရဆိုရင်လူယောက်60ကြည့်တယ်ဆိုရင်ကျွန်တော်မိနစ်60ရပြီအဲ့တော့1နာရီပေါ့ကွာအဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ video တွေကိုလူကြည့်တဲ့သူကမိနစ်တွေတွတ်ထားပြီးတော့သူကနာရီအနေနဲ့နာရီ4000တောင်းတာဖြစ်ပါတယ် subscriber 1000နဲ့နာရီ4000ပြည့်ပြီဆိုရင် YouTube ရဲ့လိုအပ်ချက်ပြည့်ပြီအဲ့ဒီခါကျကျွန်တော်တို့ short လို့ရပြီကျွန်တော် short လိုက်တဲ့အခါကျရင်တော့ YouTube ကနေပဲစစ်ပဲဒီ channel ကသူတို့လိုအပ်ချက်နဲ့ကိုက်ညီမကြီးသူတို့ရဲ့ community guideline တွေနဲ့ညီမကြီးအကုန်လုံးရှင်းနေဆိုရင်တော့အဲ့ဒီ channel ကိုသူက approve လုပ်ပေးပြီးတော့ monetization ပေးလိုက်ပါဗျာအဲ့ဒီကျရင်တော့ကျွန်တော်ပတ်စံစဝင်ပြီအဲ့လိုမျိုး short ဖို့ဆိုတာကလည်းကျွန်တော်မြန်မာနိုင်ငံကနေ short လို့မရပါဘူးကျွန်တော်တို့က service တွေယူရပါတယ်ကျွန်တော် Facebook မှာလည်း YouTube group တွေမှာရှိပါတယ်ဘယ်သူ service ပေးတယ်ဆိုတာတော့အများကြီးရှိတယ်အဲ့ဒီနေရာမှာကိုနဲ့အဆင်ပြေမဲ့ service ကိုရွေးပြီးတော့ကျွန်တော် service အလိုက်လို့ရတယ် service အလိုက်ပြီးပြီဆိုရင်တော့ channel ဒီငွေထုတ်တဲ့အပိုင်းတွေကျွန်တော်ဘာလို့ရမလဲဘယ်အချိန်ငွေထုတ်ရမလဲဆိုတော့ service သမားကပြောပြပေးလိမ့်မယ်ကျွန်တော်ကတော့ကိုစော်လေးနိုင်ရှိမှအပ်ထားတယ်ကိုစော်လေးနိုင်ရဲ့ Facebook page ကိုလည်းကျွန်တော်ဒီမှာပြထားမယ်အဲ့ဒီ Facebook page မှာသွားပြီးတော့အသေးစိတ်ဆော်သွားလို့ရတယ်အဲ့လိုမျိုးကျွန်တော် subscriber 1000နဲ့နိုင်4000ပြည့်ဖို့ဆိုတာလည်းကျွန်တော်နေချင်းညကျွန်တော်ဖြစ်တာမဟုတ်ဘူးဗျာကျွန်တော်ဆိုလဲဂျားထဲမှာအချိန်တွေအများကြီးပေးခဲ့ရတယ်မိုးလေးနဲ့ရွာတော့ဗျာအတန်တော့တမျိုးဖြစ်သွားမလားမသိဘူးကျွန်တော်လည်းအချိန်တွေအများကြီးပေးခဲ့ရတယ်ဒီ subscriber တွေများအောင်ကျွန်တော် video တွေတင်ရတယ်ကျွန်တော်တို့ကြည့်တဲ့လူတွေကြိုက်အောင်ပါဗျာအခုဆိုရင်ကျွန်တော် video ကြိုက်တဲ့လူမှကျွန်တော် video ကိုဒီ subscribe လုပ်ရတာတော့ like လုပ်ရတာတော့လုပ်ပါလေဗျာအဲ့တော့ကျွန်တော်က video ကိုလည်းကောင်းကောင်းဖန်တီးရတယ်နောက်ထပ်လည်း YouTube နဲ့ပတ်သက်ပြီးတော့တည်တဲ့အရာတွေကိုကျွန်တော် channel ကနေတင်ဆက်ပေးသွားမှာမို့လို့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပေးပါဒီ video လေးကကိုယ့်အတွက်ကြိုးရှိရဆိုရင် like လေးနှိပ်ခဲ့ပေးပါကျွန်တော်ရဲ့ channel အသစ်မှာလည်း photo editing video editing နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတွားရောက်လေ့လာလို့ရပါတယ်ကျွန်တော်နောက်ထပ် video မှာပြန်တွေ့ပါမယ်တတ်တာပါ